ကတော့ညကတာကအတိတိကိမိကုလသဟာတန်နေဘုံမျိုးပေါင်း8000လို့တောင်ပြောဒီကနေ့ခေနော်သိဗ္ဗပညာကပို့တွေ့တာတော်နောက်ကြတယ်ဘုရားစောကြီးတွေ့တာအဲ့ဒီဘောကောင်လေးတွေရဲ့ပြောပြောမမနေရဟာဒီခဏအိမ်ကဘောကောင်လေးတွေပြည်တော်မြေဝဲပြီးတော့ပြောမြူးတဲ့နေရဟာခဏအိမ်ပဲဘောကောင်လေးဒီငိမ့်ရင်ဒါကိုနာနာကြည့်ရတယ်။ဒါပါကြီးမိငိမ့်ဘုရားအဲ့ဒါမျိုးနာနာကြည့်ရတာ။နော်ဓမ္မစာကဟိစာကသွားပြီးသိသိမကြည့်နဲ့။အဲ့ဒီမှာကမိတောင်းအဲ့ဒီမှာသွားသွားကြည့်။ခန္ဓာအိမ်မှာလောင်နေတဲ့မိကိုမြင်အောင်ကြည့်ပြီးတော့ရေအောင်သတ်မှကောင်းမှုပြုခြင်းနော်ရည်ရွယ်ချက်မှန်သွားတယ်အဲ့ဒါကြောင့်ခန္ဓာအိမ်မှာဇာတိဆိုပြီးတော့ဆောင်းလိုက်တဲ့အချိန်ကစပြီးတော့ဇာတိကခန္ဓာအိမ်တိဆောင်။ဘယ်သူနဲ့ဘယ်သူဆောက်တယ်လဲလို့ဆိုအဝိဇ္ဇာနဲ့တဏ္ဍာကံတို့ကဆောက်ပေးလိုက်။အဝိဇ္ဇာနဲ့တဏ္ဍာကံလက်သမားတွေဘုရားနဲ့အင်ဂျင်နီယာတွေကဆောက်ပေးလိုက်လို့ခန္ဓာအိမ်ရပြီဇာတိဆိုတာနဲ့ဒီပြိုင်နေတဲ့ရှေ့တက်လိုက်တော့ဇရာရောက်တာပဲ။စရာစရရှိတဲ့တော့ပြန်တော့ဗျာတိအနာရီရောက်လာရှေ့ဆက်လိုက်ရင်ခြေတက်မှာပဲနောက်ပြန်ဆုတ်တယ်လို့ပရိသတ်ကြီးရှိလာရှေ့တက်တော့ပဲရောက်တေကြဖို့မရဏရောက်သွားတာအဲ့ဒါခန္ဓာအိမ်တစ်ခုလုံးကဗာမီလာစရာမီရဲ့ဗျာတိမီရဲ့မရဏမီဒါကအပေါ်ရမှာလောင်းတာနှလုံးသားတဲ့တလှိုင်းလိုက်တဲ့လောင်းတာကဗာမီလဲဆိုတော့ကိလေသာမီဗာမီကျဲလို့ကျင်းနဲ့လို့ရှိရင်တော့တဏှာရာကမီလောင်းမှာပဲမကျဲလို့မကျင်းနဲ့လို့ပြီးမကျင်းနဲ့ဘူးဆိုရင်တော့ဒေါသမီလောင်းမှာပဲကြိုက်တာလည်းမရှိမကြိုက်တာလည်းမရှိမုံမုံမဲမဲဖြစ်နေကြရင်တော့မောဟမီးလောင်မှာပဲနှလုံးသားမှာဗာမီးလည်းရာဂရဲ့ဒေါသရဲ့မောဟရဲ့ဘယ်နှမျိုးလောင်နေအဲ့ဒါခန္ဓာအိမ်မှာအတွင်းမီးအပြင်မီးဒီလိုနှမျိုးလောင်နေတာကိုမြင်အောင်ကြည့်ပြီးတော့ဒီအလူကအဲ့ဒီမီးငိမ့်ဖို့လှုပ်ထပါလို့ဒီလိုရွယ်ချက်ရှိရဒီမိရိချင်းဖို့ဒီအလိုမျိုးလူရတာပါဆိုရင်ဒါစိန်ထုတ်ရသွားပြီလူဘဝလူစည်းစိတ်တလောက်ရှိတာနဲ့กว่าနတ်ဘဝနတ်စည်းစိတ်ရရင်ကောင်းပါပဲဆိုလို့ရှိရင်တော့ဒါသမိန်စုပ်ပစိုးစုပ်ဆွဲသွားတယ်ဒီတော့ယုတ်တည်းရဲ့အမှတ်ရတယ်ဘာလဲဆိုငငယ်ကဇဝဲဆိုတော့ဘုရားတရားပွဲတွေအသာကောင်းကောင်းနဲ့ဆရာကြီးကဟဲ့ဟဲ့ပြီးတော့ဆိုတော့အငယ်ကတော့တော်တော်ချိုက်တယ်ကြီးတယ်ချိုက်တော့မှပဲဆရာကြီးကတော့ဘုမရှိတော့တရားပွဲတွေသောသာတရားနာနိနေတိယူဖို့နိစကံဆရာတို့မေကွန်ဆရာတို့ကြောင်းဝဲဆရာတို့ကဘုန်းကြီးတို့ရဲ့ဓမ္မဂတိကလောကဘုန်းကြီးရဲ့ဆရာတွေအန္တတတ္တာဗဟိတတ္တာဒွိအောင်နေဟိပဒာပိတာဒါ6ဝိုင်းအန္တတတ္တာဗဟိတတ္တာဒွိအောင်နေဟိပဒာပိတာမတ္တံသတိနာကိသန္တိအဟိတတ္တာဝအတပိသရဝနှလုံးပြောများသူရာကောင်းပေါင်းတို့ဒုံမေသင်တို့တွင်မှာအတ္တတ္တာအတွင်းကကိလေသာမီးတွေနဲ့တညင်းကြီးတစ်ပြောင်းပြောင်းတလှိုက်လှိုက်နဲ့လောင်ကျွမ်း၍နေကြလေကောင်းဤအတွင်းကဗာမီးတွေလောင်ကိလေသာမီးတွေကိလေသာ7ပါးတို့ဘာလို့မပြောတော့ဘူးနှလုံးထဲပဲမှတ်တာဉာဏ်တ္ထာရဲ့မဉာဏ်တ္ထာဉာဏ်တ္ထာဗာမီးရာကမကျေနပ်တော့ဒုမသ
အလုဒါနာပြုတဲ့အချိန်မှာဒီမိတ္တဘာမတောက်ဖို့အရေးကြီးအတ္တတ္တတွင်ခကိရိသာဘူမိရိနဲ့ဓလိုက်လိုက်လောင်ကျွမ်း၍နေကြလေကုန်၏ဗေဒတ္တံအပြင်ဘက်ကလည်းပဲငါးပြားအာယုကမ္မကောဘူမိရိနဲ့တညင်းကြီးတစ်ပြောင်းပြောင်းတောက်လောင်၍နေကြလေကုန်၏အပြင်ဘက်ကဗာမိလောင်ကာမကောင်မိဒွိအောင်နေဟိအတွင်းကကိလေသာအပြင်ကကာမကောင်အတွင်းကအပြင်ကကာမကောင်နှစ်ပါးဆောင်သောဘူမိရီနဲ့တညင်းကြီးတစ်ပြောင်းပြောင်းတောက်လောင်၍နေကြလေကုန်၏အတပိကဆောင်နယံဆွေစိတ်ကောင်းအားပူကောင်းတောင်ဆွဲနေပူတဲမှာအဂိတတဝမိပြင်းပြင်းတိုက်တဲ့ပြင်းအမြိုက်ခံရရလေကုန်ပြီတကယ်သောတကပါလုံးဖြစ်နေတာအဲ့ဒီအချိန်နေမှာရှိတကပါလုံးဆိုတဲ့အထက်မှာဒီတနေခံလုံးကမပါဘူးလားတနေခံလုံးလို့ဆိုလိုက်ရင်ဒီအလုရှင်မိသားတစုအပါအဝင်ဒီပိသားတွေအကုန်လုံးမပါဘူးလားတကပါလုံးလို့ပြောလိုက်တော့တို့မပါဘူးလို့ရှောင်ထွက်မသွားနဲ့မလွတ်ဘူးအာတပိကဆောနယောဆွေဆွေကောင်ဟာဘုတောင်ဆွဲနေပူတဲမှာအင်္ဂိတတဝါမိပြင်းပြင်းတိုက်တဲ့ပြင်းအမြိုက်ခံရရလေကောင်ပြီးတကယ်တော့ဗတ္တသူရောငါရောသောသောကျွတ်စုခတ်သိမ်းသူတို့သည်သတ္တိခဏကလေးများမအေးရသဖြင့်ချမ်းသာရာချမ်းသာခြင်းကိုနာဂိစံတီကိုအဖြစ်ကိုကိုထင်မြင်အောင်ရှင်းခြင်းကသာတွေ့ကြပြီတော့ချမ်းသာရင်လမ်းပေါက်အောင်မရောက်နိုင်ပဲရှိကြလေကောင်းသတည်းသမေကြဝင်းဆိုတော့ဘုရားကြီးဒီသုတ်ပြီးပြီးတော့ရွတ်တယ်ဒီရတ္တိအာရိဒသုတ်တန်ကတော့မြတ်စွာဘုရားကပြောတယ်ဟေးခန္ဓာအိမ်မှာမိနှမျိုးလောက်နဲ့ဇာတိဆိုပြီးတော့အဝိဇ္ဇန္တနာကံတော့ကတိဆောက်တဲ့ခန္ဓာအိမ်မှာအပြင်ဘက်ကလောင်းနေတာကစရာမိရဲ့ဗျာတိမိရဲ့မရဏမိနော်အတင်းဘက်ကနှိုက်လိုက်ပြီးတော့လောင်နေတာကဗာမီးလေကိလေသာမီးဆယ်ပါးမပြောဘူး၃ပါးယာကဒေါသနဲ့မောဟကြိုက်လို့ကျင်တတ်လို့ရှိရင်တော့ယာကဖြစ်နေမကြိုက်မကျင်တတ်တော့ဘာတွေဖြစ်ဒေါသမီးတွေဖြစ်အဲ့တော့ခန္ဓာမှန်းလည်းမသိခန္ဓာအိမ်မိစေတပါလောင်တာလဲမသိတော့ဘာဖြစ်မသိတဲ့ပုဂ္ဂိုလ်တွေအတွက်အဝိဇ္ဇာမောဟမိတ္တအဲ့ဒါဆိုရင်တော့တဲ့နိဟရေဒေဝတာနိနာဒိဏံဟောတိသူနိယတံခန္ဓာအိမ်ကမိကိုယ်လဲလောင်အောင်သတ်အောငိမ့်အောင်သတ်လောင်နေတဲ့မိကိုယ်လဲငိမ့်အောင်သတ်ခန္ဓာအိမ်ထဲကပစ္စည်းတို့ကလေးများလဲဘုဒ္ဓံသာရောက်အောင်ထုတ်ဘုရင်တို့ဒကန်ဦးခန္ဓာဦးတို့ဒီကနေ့ကြည်ကျဲတဲ့အလှူဒါနပြုရမှာနော်ဘဝစည်းစိမ်အချိန်ချင်းခံစားဖို့ပြုတာမျိုးဆိုရင်ဘာဖြစ်လဲမိလာအိမ်ထဲကဘာထုတ်ရအဝတ်စုပ်တွေဆွဲသွားတာဒီကနေ့ပြရတဲ့ဒီကောင်းမှုကမင်းဆယ်ရပါငိမ့်ဖို့ကွန်းဆိုလို့ရှိရင်တော့ဘာတော့ရတော့အဲ့ဒါစိတ်တုံးနဲ့မိကတ္တကြီးယူသွားတာယူတတ်အောင်ယူကြဖို့ပါပဲရည်မှန်းချက်နဲ့ေဝအတိတကောလောကသရယမရဏိနာသနိယရတိဝဒါနိနာဒိဏံဟောတိသူတ္တိယတံဒိဏံတဆက်တသိမိခသိမိယကိုရည်မှန်းပြီးတော့လူတန်းတဲ့လူဒါနမန္တမြတ်ဟာသုနိဟတံဘုဒ္ဓစိန်တို့နဲ့ရွှေတုကိုဆွဲထုတ်တာနဲ့တူရရဲ့လို့ဓာတ်ဗံကောင်းစွာမသိမှတ်ထိုက်ပါပဲကုန်သတည်း
မင်းလည်းနေအောင်သာပြည့်စည်လည်းရအောင်တော့ပြီးတော့မြတ်စွာဘုရားဆက်ပြောတယ်ဆရာဟရဏိရာဇာနောဒါဘုရားပြောလို့တော့ဒီစကားလုံးကပြောရင်အားနာဖို့တောင်းကောင်းဆရာဟရဏိဒီတဟောဟောတောင်းလာတဲ့အိမ်လေးကဒီစပစ္စည်းတွေစိတ်တွေချွေတွေကိုစောရာဟရန်ဒီဘသူတွေယူသွားတခိုးတွေကလည်းခိုးနေမှာပဲတဲ့နော်သာဝတိပါမြတ်စွာဘုရား25ဝါးနေတယ်အနာတပိဇနီးယပုံညလက္ခဏာဒေဝီမှတ်တာအဲ့ဒီကျောင်းတကကြီးနဲ့ကျောင်းမကြီးကဘုရားကိုချစ်လွန်းလို့ဆောင်တဲ့လူခရီးထွက်မိုးကြတိုင်းကြတဲ့သာဝတိပြန်ခဲ့ပါဘုရားပြန်သွားဒီတော့တော်ချောတော့ဘုရားသာဝတိမာကြီး25ဝါဝါဆိုလိုက်ဘုရားရဲ့ဝါတော်ကအစဆုံးအကုန်ပြောရင်ဘယ်နှဝါလဲ45ဝါမှာတော့ဝါ20ကတခြားမှာဖြန့်ကျက်ဝါခတ်25ဝါကဘယ်မှကြီးအေးသာဝတိပါကြီးပဲဝါကတ်အနန္တဝေကနန်းနဲ့ရာဟုနဲ့ကြောင်းလာသံဃာ900တထောင်တထောင်အကုန်လုံးရာဟုတော်နေဆွမ်းနဲ့ကြောင်းလာကြောင်းမှနေသည်ပြသံဃာအလုံးဆွမ်းဖို့ပြရညနေကြပြောရမကနဲ့သွားတနေ့ဘယ်နှခေါက်သွားရှေ့ရကြောင်းတကဒီတနေ့3ခေါက်သွားအဲ့ဒီလိုကြီးဒီနေ့သုံးခေါက်သွားတော့ကျောင်းတဲ့အိမ်နဲ့ကိုကြီးသန်းကြီးဒီနေ့သုံးခါဒီလိုလုပ်နေတဲ့ကျောင်းတက္ကသို့စည်းပွားရေးတွေကိုသူပြန်မကြည့်နိုင်ဘူးခဲ့လို့ပြောမယ်ဆိုလို့ရှိရင်မန်နေဂျာတွေဒါရိုက်တာတွေနဲ့အကုန်လွှဲထားတယ်ခေါင်းလွှဲထားတော့တပြေးတပြေးနဲ့အနာတပင်စည်းပွားရေးကပြုတ်ပြုတ်ပြုံးပြီးတော့အနာတပင်မွေးသွားစေရဲ့အဲ့ဒါအဲ့ဒီနေရာမှာပြောဖို့ရှိတာကအလှလဲလွန်ပြီးတော့စေရဲ့သွားတယ်လို့ဒီလိုဆွဆွဲချက်များရန်ခါချမ်းအပ်တယ်အဲ့ဒါအမှန်လို့မမှတ်နဲ့အဲ့ဒါအမှားကြီးမဟုတ်အလှလဲလွန်တာမဟုတ်လွန်လွန်လွန်စေရဲ့တာရတဲ့ခါကြီးကဒီနေ့သုံးခေါက်ကြောင်းရောက်နေတော့သူ့စည်းပွားရေးလုပ်ငန်းတွေကိုပြန်လည်ပြီးတော့စစ်ဆေးနိုင်တာသူမရှိတော့ဘူး။အကတက်တက်လာတဲ့စီရင်ခံစားတို့ report တို့သတိကြီးကမဖတ်နိုင်ဘူး။ဒီနေ့ထိုးထားပြင့်ထားမန်နေဂျာတွေရောအစင်းစစ်ပေါ်လို့အုပ်ချုပ်သူတွေရောဒါရိုက်တာတွေရောခိုးလိုက်ကြတယ်။အနာတပိတ်မွေးသွားတယ်အလှသူကနှစ်မျိုးထူတာတစ်မျိုးကတော့မျိုးတကားလေးပေါက်မှာမတ်တိုးပြီးတော့ခိုးခိုးရမယ် homeless တွေ jobless တွေကိုနေတိုင်းသမင်းကျွေးဖခင်နဲ့တန်ခါကျွေးတဲ့သမင်းပွဲဆွန်ပွဲကတော့မွန်မြတ်တဲ့ဘောဇင်တွေပါပဲအဲ့ဒီ homeless တွေ jobless တွေကိုကျွေးတဲ့သမင်းပွဲကဇကွဲသမင်းနဲ့ပုံရင်ဟင်းပဲလုံနိုင်တော့တယ်ဆိုပြီးတော့ဒီလိုဖြစ်သွားတယ်အဲ့ဒါနာရီဘာဖြစ်လို့ပွဲသွားလဲလူလဲလုံလုံပွဲတယ်လို့ပြောစရာရှိတယ်တကယ်တော့မမှန်ဘူးလက်အောက်ငယ်သားမန်နေဂျာဒါရိုက်တာတွေဘာလို့ထားလဲခိုးတာအဝဲပြည့်ရေအနာရီဝတ္ထုမှာအဲ့ဒါရှိတယ်နော်ဝိသကဝတ္ထုမှာတော့မတွေ့ဘူးမန်နေဂျာတွေဒါရိုက်တာတွေကအလူပန်းကြီးသိပ်ပြီးတော့ဒီဘိုးကြီးဘွားကြီးတယောက်ဆိုင်ကျောင်းလို့နေရင်သွားနေတော့အောက်ကကောင်ကိုးကြတယ်ဝဲသွားတယ်အဲ့ဒါကြောင့်ကိုလို့ဖြစ်မယ်ဒီသုံးတံမှာဘုရားကဒီလိုနှစ်ချက်ခေါ်တယ်ဓာတဝါစဘုဒ္ဓဝါစဓာတဝါစလူလဲလူဘုဒ္ဓဝါစစာလဲစာဖះမြတ်မြတ်တရားပြောရမို့လားရေသာရေဘယ်လိုပဲလို့တဲ့နဲ့လူလဲလူစားလဲစားဆောရရလာတဲ့စီးပွားရေးကိုစနစ်ဖះပြီး
Saduda vipasi bhogi panditongara mavatam. Ekina bhogi pongsi yadvihi kama payosayi. Sadautensa nidhapiya abadantu bhavetati. Buddha ye economic system. Yalare pisi gore lepong pongma. Yayi uvye. Dokangehu benapo. เลบงบอเอกินาบงเกบงเสียตะบงโกนี้เส้นซ่าได้เฉยมาถ้าดุหิกัมมันปโยเสยนับบงก็นี้เส้นลงงานอเยนี่ได้อินเวสท์เมนต์ได้เปลี่ยนแท้นับบงสะดุฏะบงโกတော့อเยจုံยินต้องบ่สอပြီးတော့ตั้งถา ตามเนี่ยหลุดไปได้ก็คือมันไอ้ตั้งถ่าเนี่ยสะดุฏะอบงเนี่ยก็หลุดอัลลอฮ์เบิดามัมมิเซยเนี่ยชะลาได้ปิสิเป็นนบอนี่เร่งซ้ําบ่ตบอนี้เส้นลงงานเนี่ยมาอเยนี้ลุบบ่นบอนอกตบงก็တော့อเยจုံยินสิบายแก่ๆริยังหาจုံได้ economic crisis โมกขานารุสิผิดทารุหละโยคะกัปปิจုံนารุเนาะดาမျိုးนี่ผิดละเอริจันนี่นี่สนุฏฐะปုံเนี่ยก็นี่ทุบทุบสุรัตตะนะและสนุฏฐะปုံเนี่ยก็หลุดดาพุทธะโกติทุฏฐะมาပြောတော့ဓာတ်တော်ဆာလှူလဲလူဘုဒ္ဓဝါဆာဆာလဲဆာတောကြလူတွေကကြည့်ရဲ့ကုန်မလူလဲလို့တော့ပွဲသွားတယ်အနာတပိတ်เนาะ အရင်လူပြက်ကပြောပလိုက်တာဘယ်တော့ထိပြောတဲ့အောင်မလဲအနာတပိတ်သမေးတောင်းသွားရတဲ့ဒီပြောတာဘယ်သူပြောတာဘယ်သူပြောတာလူပြက်အလုပ်ပြေတာဘယ်သူပြောဒီပြေတာကလူပြက်နေလားလူကောင်းနေလားလူပြက်ပြောတာလေးရှောက်မပြောနော်လူပြက်ကအဲ့လိုမကောင်းတာပြောကောင်းမှုတော်ဘုရားကြီးလုံးနေတာ အဲ့ဒီကောင်းလေးပြောလို့ဘုရားကြီးနာမည်ကိုပြဲနိုင်ငံခြားမှတ်တမ်းနေမှာအဲ့လူပြဲပြောတာလေးပါသွားမင်္ဂလာတော့ဒုံးရှိတ်နော်ဒါထူပါဒီလိုလုံးလုံးမဲ့တယ်အဲ့ဒါဘုရားကြီးပုံပေါ်မဲ့ကြံတော့ဘုရားဆရာကလက်တော်တဲ့လာမေးဘယ်လိုပုံတရားမှာဘယင်းကြီးမတွေ့ဘူးမိဘုရားကြီးသွားတွေ့ဘိဘုရားကြီးကခလေးနှုတ်တိုက်တဲ့အချိန် งั้นเนี่ยไม่ใช่น่ะลาไม่อ่ะมะล่ะตัวสิทธิ์ตัวนั้นไอ้นี่มาจ้ะไอ้ดิปုံเตลูเป็ดเปล่าบ่รู้เปล่าตาธนามาไอ้นี่ลูเป็ดดิสกาเป็ดดิเป็ดชอปกโกเลยแหละสกาเนี่ยตาธนามาตะชู่นำเมตรเป็ดกูเลยเนาะอนาธิเป็ดทําไมยังไม่ต้องป่าวอูเปียเนาะหลูโลม้วยดาบ่ป่าวกูบดุดิบาลุโลม้วยดามันเนี่ยจ้ะดิดาดิดาดิโคโลม้วย ဒီတော့အဖက်ဖက်ကနေစိစက်ဖို့ဒေသနာကစုံလင်တဲ့အကြောင်းကိုဒီကနေ့တရားကြီးဝတ်မြင့်အတွက် special တာပြောပြတာမှတ်တာဒေါ်ခံခင်ဦးအတွက်ကတော့အတွင်မီးလေးညင်းအောင်သားအပြင်မီးလေးညင်းအောင်သားမီးလောင်အိမ်လေးကအထုပ်လေးထုပ်ပြအောင်ထုပ်နော်မီးလေးညင်းအောင်သားအထုပ်လေးထုပ်ပြအောင်ထုပ်ဒါကတော့ special lecture ဒေါ်ခံခင်ဦးအတွက်ဒါပဲနော် เอไรอารมณ์เมตตาเนี่ยบริสุทธิ์ก็เหมือนมันเปล่าผู้เสนาอิทธิ์ทุบนี่นอกตู้อสิเสนเนี่ยอายชื่อเลยออกมาเนาะเยวาเดนกอลกอสรายะมรณีนัสสานิยะเรติวาตานินาเดนังขอติตุนิยตังเอวอเอราจักสรายะสสรามีเพียงละกังมรณีนัสสามรณามีเพียงละกาลกอสเป็นพยามาชีพยาชีพยามาสเป็นพยาตะลัญญะชื่อได้ขันธะ